ကျွန်တော်ဗျာမိဂုမိရှာခွင့်ပြုရမှုပါဗျာအရှင်ဗျာရဟန်းတွေကမိန်းကလေးဆိုခလေးမိန်းကလေးကိုတော့ခြေခွေမရဘူးထိခွေမရဘူးအဘတ်တင်တယ်လို့အရှင်ဗျာရဲ့ live video မှာဖြေထားတာနားထောင်ရပါတယ်ဗျာတကယ်လို့ရဟန်းရဲ့မေတော်ယောဂဗျာဖြစ်လို့ရဟန်းကပြုစုပြီးရှော့ဖို့ချက်ပြုတ်ကျွေးမွေးဆောက်ရှောက်ရင်ရောအဲ့ဒီရဟန်းမှာအပြစ်ဖြစ်ပါသလားဗျာလို့မေးထားပါတယ်ဗျာအဲ့လေသူကမြတ်စွာဘုရားကအမျိုးသမီးနဲ့ပတ်သက်လာရင်ခွင့်ပြုတာရှိတယ်တားမြစ်ထားတာရှိတယ်လေအဲ့တော့အမျိုးသမီးကိုဆိုရင်အမေတော်မှထိလို့မရဘူးဆိုတော့နေမကောင်းဖြစ်ရင်လည်းမထိရဘူးပေါ့အဲ့တော့ဟိုမိဘချိုးဖို့အတွက်အမေချိုးဖို့အတွက်ရေတွေခက်ပေတာဒါကပြဿနာမရှိဘူးရတယ်ရဟန်းဘက်ကလုပ်ပလို့ရတဲ့အပိုင်းတွေရှိတယ်လုပ်လို့မရတဲ့အပိုင်းရှိတယ်နော်အဲ့တော့ရဟန်းတော်လေးအနေနဲ့အမျိုးသမီးကိုအမျိုးသမီးဖြစ်တဲ့အမေကိုဟိုရေချိုးပေတာရှင်းလက်နှိမ့်နယ်ပေတာမျိုးနော်အသားခန္ဓာကိုထိရတဲ့အပိုင်းကြတော့ဒါမအပ်စပ်ဘူးလေအဲ့တော့အဲ့ဆိုတချို့ကမေးတယ်လက်ဆိုရင်ဘယ်လိုလုပ်ကြည့်မလဲပေါ့နော်အမေတဝူးတိသောသားဖြစ်နေမယ်ညီကောင်မတော်မလည်းမရှိဘူးအမေကလည်းမကျမ်းမမာဖြစ်နေဘယ်လိုလုပ်မလဲဆိုရင်ဒါအင်းနီနာချင်းတွေကအကူကြီးတောင်းလို့ရတာလေလိုအပ်တဲ့ဟာကိုထောက်ပံ့ပေးမယ်ရှားပေးမယ်နော်ကိုဟိုဆုံးခံပြီးတော့လိုအပ်တဲ့ပစ္စည်းလေးပါးကိုရှားမိပေးမယ်ဘေးကအင်းနီချင်းတွေကအကူကြီးတောင်းလို့ရတာပေါ့နော်ကျွန်တော်ဟိုဦးစင်းအမေကိုခဏလောက်ပြုဆိုင်ပေးကြပါဆိုရင်ရပါတယ်ဟုတ်နော်လုပ်ပြီးခိုင်းလို့ရပါတယ်အဲ့တော့ကို့ဘက်ကရဟန်းတော်နဲ့အဆက်တဲ့အပိုင်းကိုလုတ်ပေးလို့ရတယ်။ရဟန်းတော်တွေလုတ်လို့မရတဲ့အပိုင်းကိုပဝန်းကျင်ကိုအကူအညီတောင်းလို့ရပါတယ်။ဘသူမှဒီလူကြီးကိုပြစ်မထားကြပါအောင်တော့ကမှလေ။နောက်ကိုယ့်ရဲ့အကြောင်းမှရှိတဲ့ကပ္ပယာတွေရှိရင်ကပ္ပယာတွေကိုခိုင်းလို့ရတာပဲလေ။ကပ္ပယာတွေလုတ်ခိုင်းလို့ရတယ်။ဒါကြောင့်ဦးဇင်းတို့ရဟန်းတော်တွေနဲ့ကအမျိုးသမီးကိုထိရမယ်လို့ဆိုတော့လုံးဝမလုပ်ကောင်းပါဘူးနော်။မိကုံးမေရှောက်ခင်ပြပါဗျာ။အာဆက်ဆက်မိကုံးပါဗျာ။အာအာကုသူအပြည့်ကြီးသေးကအာလုံးဝဆိုင်ရတယ်မှမူတည်ပြီးတော့အပြစ်ပိုကြီးရဲ့ဆိုတော့တကယ်လို့လေဟာကြောင်နှကောင်လည်းတနက်နဲ့ပဲပြစ်တတ်မယ်။ဘက်ကိုလည်းတနက်နဲ့ပဲပြစ်တတ်မယ်ဆိုရင်ရောအာဆိုင်ထုံးမှုကတူပါ යි ဆိုတော့အပြစ်ကောင်တူပြီလားဗျာ။အေးပေါ့အာဆိုင်ထုံးမှုကတူရဆိုတူမှာပေါ့နော်။ဟုတ်ပါတယ်။အကောင်ကြီးသေးတယ်ဆိုတော့သူအာဆိုင်ထုံးမှုနဲ့ဆိုင်ပါတယ်။ဟုတ်ပါတယ်အေးပေါ့။အေးပါလေပြီးတော့တပီတော်ရဲ့အတော်ကအုံစိမ့်ရေကိုဥပိုးဆောင်နေတဲ့အချိန်မှာတောက်လို့ရမှန်းမသိလို့တောက်တယ်ဗျာ။အေးအေး။အဲ့ဒါကိုအတော်ရဲ့တမီးကသိတယ်။အေးသိပေမဲ့ဟိုဟာသူ့အမေရဲ့ကျမ်းမကြီးထိခိုက်မှဆိုလို့ဟာလိန်ပြီးတော့တိုက်တယ်ဗျာအာအဆင်ပြေရောဟာအဲ့တော့တမီးမာဘလို့ပြည့်ဖြစ်မလဲဗျာသူကလေတီလပြည့်စင်လို့တဲ့စေတနာနဲ့မဟုတ်ဘူးကျဲမာကြီးကောင်းအောင်တိုက်တာရည်ရွယ်ချက်ကလေရည်ရွယ်ချက်ဆိုင်သွားတယ်သိလားအဲသူ့ရည်ရွယ်ချက်ကဒီလူကြီးတီလပြတ်ပါသေးဆိုစင်သူကမပေါဘူးသူကကျဲမာကြီးကောင်းစေချင်လို့လိန်တိုက်တာလေပြီးတော့ဒါကြီးကဟိုဘလို့ခေါမလဲတီလပြည့်စင်လဲဆိုပေမဲ့လေအကုသို့ဖြစ်တဲ့လုပ်ငန်းတစ်ခုတော့မဟုတ်ဘူးလေဒါကြောင့်သူတိုက်တဲ့တော့ပုံကူမှာဟိုအကုသို့မဖြစ်ဘူးတော်တဲ့ပုဂ္ဂိုလ်မှာတော့ဥပုသ္တိလာကျိုးသွားတာပေါ့နော်။ဘုဇင်းတို့စာပေထဲမှာရှိတယ်လေ။ရဟန်းတော်တွေမစားကောင်းတဲ့အသားကိုတရားဓမ္မတွေကလိန်ပြီးတော့စားသိခြင်းလို့လောင်းတာ။ဆိုတော့အဲ့ဒါအကုသို့ဖြစ်သလားဆိုတော့ဖြစ်ဘူးတဲ့စာထဲမှာ။သူကလိန်လောင်းနေဆိုမှလည်းဘုန်းကြီးတွေဒုက္ခရောက်လို့တာမဟုတ်ဘူး။နော်။အဲ့တော့ဘုန်းကြီးတွေဒုက္ခရောက်လို့တာပေါ့စားသိခြင်းလို့လှူတာဖြစ်တော့သူစိတ်စနာကောင်းတယ်စေတနာမှန်တယ်။ဒါကြောင့်အကုသို့မဖြစ်ဘူးဆိုပြီးတော့စာထဲမှာပြောထားတာရှိတယ်။အဲ့ဒီသဘောနဲ့သွားတူတယ်နော်။ဟုတ်